မော်နိုနင်စားကုန်တွေဖြစ်ပြီးဘင်္ဂလားဒေ့ရှ်ကငမင်ချင်းနဲ့ဆန်ကိုဆက်လက်တင်ပို့နေပြီးတော့စက်တင်ဘာလအတွင်းမှာငမင်ချင်းနဲ့ဆန်ပါဝင်ပို့ကုန်စုစုပေါင်းဟာအမေရိကန်ဒေါ်လာ63000ကျော်ပို့တင်ပို့ခဲ့ရတယ်လို့သိရပါပါတယ်။စက်တင်ဘာလမှာပို့ကုန်တန်ဖိုးဟာရခင်လကထက်ရောင်းရနေသွားခဲ့ပြီးမယ်ဆန်ကီလို3000အခန့်နဲ့ငမင်ချင်းကီလို300သိန်းနီးပါးနဲ့ဂျင်းကီလို300 400ကျော်တို့ကိုတင်ပို့ခဲ့ရတယ်လို့သိရပါတယ်။ အေ oh, ma, ာလာဒေမားငမစ်ချင်းပါဝင်ပို့ကုန်စုစုပေါင်းဟာအမေရိကန်ဒေါ်လာ၈၃၈၀၀ကျော်ပို့တင်ပို့ကြရပါပြီငမစ်ချင်းကီလို၃၃၉၀၀ကျော်ထိတင်ပို့ကြရကာဂျင်းကီလို၆၃ကျော်ထိတင်ပို့ကြရတယ်လို့သိရပါဗါးငမစ်ချင်းကိုရန်ကုန်မှာအေးကန်းကားတွေနဲ့မောင်တော်နေဆက်တို့ဒါရိုက်ပို့ဆောင်တင်ပို့ခြင်းပဲဖြစ်ပါတယ်မောင်တော်နေဆက်ကွန်သွေးကြီးဖြစ်မိုးတွင်းကာလတွေမှာလမ်းပန်းဆက်သွယ်ရေးအခြေအနေတွေကြောင့်ပို့ကုန်တင်ပို့မှုရော်နေခဲ့ပေမယ့်ပွင့်လင်းရည်ရည်မှာတော့ပို့မှုတင်ပို့နိုင်နေတယ်လို့ကုန်သည်တွေကကန့်မှန်းထားကြပါတယ်မောင်တော်နေဆက်ကွန်သွေးကြီးဖြစ် လင်ဂိုလုံဝါမရှိပဲပို့ကုန်တစ်ခုတည်းကိုသာဆောင်ရွက်နေရဖြစ်ပြီးတော့အေပရီလနဲ့မေလတွေမှာပို့ကုန်စုစုပေါင်းဟာအမေရိကန်ဒေါ်လာသက်တမ်းကျော်အထိတင်ပို့ခဲ့ပြီးမြန်မာလအတွင်းမှာတော့638000ကျော်ဩဂုတ်လအတွင်းမှာအမေရိကန်ဒေါ်လာ638000ကျော်လောက်စတင်ပါလာမှာတော့ဒေါ်လာ633000ကျော်ကိုဆောင်ရွက်နိုင်တယ်လို့သိရပါတယ်မြန်မာနဲ့ဘင်္ဂလားဒေ့ရှ်နှစ်နိုင်ငံကြားကုန်သွယ်မှုလုပ်ငန်းဆောင်ရွက်မှုအခြေအနေမှာမန္တောကုန်သွယ်ရေးစကတ်မှာတော့မေလတရနေ့မှဩဂုတ်လ30ရက်နေ့အထိ အမှန်တင်ဖို့တင်သွင်းထားနိုင်တဲ့ကုန်တယ်မှုပမာဏမှာအမေရိကန်ဒေါ်လာ3.25တန်းဆောင်းရွက်နိုင်ခဲ့ရာ၎င်းနှင့်အလားတူကာလကထက်အမေရိကန်ဒေါ်လာ8.24တန်းရောင်းနေခဲ့ပါတယ်။အလားတူစစ်တွေကုန်သွယ်ရေးစခန်းမှာမေလာတရေနီမှာအော်လတ်30ယန်းဤတီအမှန်တင်ဖို့တင်သွင်းနိုင်တဲ့ကုန်တယ်မှုပမာဏမှာတော့အမေရိကန်ဒေါ်လာ52.83တန်းဆောင်းရွက်နိုင်ခဲ့ရာယခင်ကအလားတူကာလထက်အမေရိကန်ဒေါ်လာ50.2နှစ်တန်းပိုမိုဆောင်းရွက်နိုင်ခဲ့တယ်လို့သိရပါတယ်။